မင်္ဂလာပါကျဆမ်းလင်းကနေပြီးတော့ပြန်လဲကြစုပါရယ်ဒီတစ်ပတ်မှာတော့ဆီယမ်မောင်ထုံးသူရဲ့စိတ်ရည်လေးအားဆိုတဲ့စာအုပ်လေးအကြောင်းပြောပြပေးမယ်နော်ဒီစာအုပ်လေးရဲ့နာမည်လေးကချစ်ဖို့မကောင်းလားဒီပန်ကိုယ်တိုင်လည်းဒီစာအုပ်ကိုစာအုပ်ရဲ့နာမည်လေးကိုကြည့်ပြီးတော့စာအုပ်ရဲ့အကြောင်းအရာကိုမသိဘဲနဲ့ဝေလာခဲ့တာပါဒီစာအုပ်ကိုရေးတဲ့သူကတော့ခေးမော်ဂန်ပါဒီစာအုပ်ထဲမှာရှိတဲ့ဇက်ကောင်နဲ့ဒီစာအုပ်ကိုရေးတဲ့သူတွေအကုန်လုံးကစိတ်ကူးရင်ဇက်ကောင်တတ်တတ်မဟုတ်ဘဲနဲ့အပြင်မှာတကယ်ရှိတဲ့ဇက်ကောင်တွေပါဒီစာအုပ်ကိုရေးတဲ့ခေးမော်ဂန်ကဒုတိယကမ္ဘာစစ်အတွင်းမှာဘိုးချုပ်ကြီးအိုက်ဆင်ဟောင်းဝါရဲ့ personal driver အနေနဲ့ထမ်းဆောင်ခဲ့တဲ့သူတယောက်ပါဘိုးချုပ်ကြီးအိုက်ဆင်ဟောင်းဝါဆိုတာကဒုတိယကမ္ဘာစစ်အတွင်းမှာလည်းပဲစစ်ဗိုလ်မှူးကြီးအနေနဲ့နာမည်ကြီးခဲ့ပြီးတော့နောက်တစ်ချိန်မှာလည်းအမေရိကန်နိုင်ငံရဲ့သမ္မတဖြစ်ခဲ့တဲ့သူပါအဲ့ဒီအမေရိကန်သမ္မတဖြစ်လာမဲ့သူနဲ့ဒုတိယကမ္ဘာစစ်အတွင်းမှာတွေ့ပြီးတော့ K ကသူ့ရဲ့ personal driver အနေနဲ့တာဝန်ထမ်းဆောင်ခဲ့တဲ့လူတယောက်ပါဘာကြောင့်ဒီစာအုပ်လေးကိုရေးရလဲလို့သူကပြောထားလဲဆိုတော့ဒီကမ္ဘာစစ်တွေပြီးသွားပြီးတော့အိုက်ဆင်ဟောင်းဝါလည်းပဲအမေရိကန်နိုင်ငံရဲ့သမ္မတကြီးဖြစ်ပြီးတော့ကွယ်လွန်သွားပြီးတဲ့နောက်မှာမှဘိုးချုပ်ကြီးအိုက်ဆင်ဟောင်းဝါကဒုတိယကမ္ဘာစစ်အတွင်းမှာတွေ့ခဲ့တဲ့သူ့ရဲ့အမျိုးသမီး driver နဲ့လက်ထပ်ချင်လို့သူ့ရဲ့လက်ရှိအမျိုးသမီးကိုကွာရှင်းဖို့စ조사ခဲ့တယ်ဆိုပြီးတော့ကောလာဟလာကြီးပြန်လည်လာခဲ့တယ်ပေါ့နော်ကောလာဟလာထွက်လာတာနဲ့အမများသူ့ရဲ့အမျိုးသမီး driver ဆိုတာကဘယ်သူလဲ K ဆိုတာကဘယ်သူလဲဆိုပြီးသတင်းထောက်တွေကအသေးတန်ရှာဖွေလာကြတယ်အဲ့လိုမျိုးကောလာဟလာကြီးပြန်နေတဲ့အချိန်မှာ K ကစေယုံတယုံပေါ်မှာအကြီးစား operation လုပ်ပြီးတော့လှည့်လျောင်းနေရတဲ့အချိန်စေယုံတက်နေရတာအောင်မှအာမနာသတင်းထောက်ပြမျိုးစုံလာပြီးတော့ဒီသတင်းကတကယ်ပဲအမှန်လားအိုက်ဆင်ဟောင်းဝါနဲ့တကယ်ညှိစုံခဲ့ကြတာလားဆိုပြီးတော့သူ့ကို confirm လုပ်တဲ့မိကုန်းတွေအမျိုးမျိုးမေးလာခဲ့တယ်သင်းထောက်လေးတွေတစ်ခေါက်ခေါက်လိုက်လာခဲ့တယ်အဲ့လိုအဖြစ်ပြက်နဲ့ကြုံပြီးရဲ့အနောက်ပိုင်းမှာကေးကသူ့ဒုတိယကမ္ဘာစစ်အတွင်းမှာပိုးချုပ်ကြီးနဲ့တကယ်တွေ့ဆုံပြီးတော့တကယ်ဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်တွေအကုန်လုံးကိုချပြတင်တယ်ချပြလို့လည်းဘယ်သူမှအကျိုးရောက်တာမရှိဘူးလို့တွေးမိပြီးတော့သူကဒီစာအုပ်ကိုရေးခဲ့တာပါအဲ့တော့ဒီစာအုပ်ထဲမှာရှိတဲ့ဇလန်တွေအကုန်လုံးကစိတ်ကူးရင်ဇလန်မဟုတ်ဘဲနဲ့အပြင်မှာတကယ်ရှိခဲ့တဲ့လူနှစ်ယောက်အပြင်မှာတကယ်ရှိခဲ့တဲ့အဖြစ်ပျက်တွေအကုန်လုံးဒီစာအုပ်ထဲမှာရေးဖွဲ့ထားတာဖြစ်ပါတယ်အဲ့တော့ဒီစာအုပ်ကအမေရိကန်နိုင်ငံရဲ့နိုင်ငံရေးနဲ့ဒုတိယကမ္ဘာစစ်အတွင်းကဖြစ်ပျက်တွေလည်းပါလာမှုလို့ဒီနိုင်ငံရေးကိုလည်းအနေချင်းစိတ်ဝင်စားတဲ့သူတွေဖတ်ကြည့်လို့ရတယ်ပြီးတော့ပြင်မှာတကယ်ဖြစ်ပျက်ခဲ့တဲ့ဖြစ်ရပ်မှန်တွေကိုစိတ်ဝင်စားတဲ့သူတွေလည်းဖတ်ကြည့်လို့ရတယ်ဒီစာအုပ်ကစိမ့်ရဲ့လေအားလို့နာမည်ပေးထားတဲ့အတိုင်းဒီစာအုပ်ကဒီလူနှစ်ယောက်ရဲ့ချစ်ချင်းမြတ်တာတွေကိုအဓိကဦးစားပေးပြီးတော့ရေးဖတ်ထားတဲ့ပုံစံမျိုးပေါ့နော်။စာရေးတဲ့သူကင်းမော်ဂန်ကိုတိုင်းကြုံတွေ့ခဲ့ရတဲ့သူနဲ့ဘိုးချုပ်ကြီးကြားမှရှိတဲ့တန်ရုံးစဉ်တွေချစ်ချင်းမြတ်တာတွေကိုဒီစာအုပ်ထဲမှာဖော်ပြထားတာပါ။အဲ့တော့ဒီစာအုပ်ထဲမှာကင်းနဲ့ဒီဘိုးချုပ်ကြီးအိုက်ဆင်ဟောင်းဝါရိုးနှစ်ယောက်ရဲ့ကြားရဲ့မြတ်တာတွေက928မြတ်တာလား1500မြတ်တာလားဆိုတော့ဒီစာအုပ်လေးကိုဖတ်ကြည့်လိုက်ကြနော်။အားလုံးလည်းဒီစာအုပ်လေးကိုသဘောကျမယ်လို့ငှက်လင့်ပါတယ်ရှင်။နောက်တစ်ပတ်မှပြန်တွေ့မယ်။တတ။